ဟုတ်ကဲ့ပါဆရာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျအော်ဆရာဟိုလေးဆရာအနေနဲ့ဆရာရဲ့နာမည်လေးနဲ့ဒီ AB ခန်းနာကိုတက်ရောက်လာပုံလေးကိုပြပြပေးလို့ရမှာရှင်ဟုတ်ကဲ့ဗျကျွန်တော်နာမည်ကတော်တော်တန်းဆိုးပါဗျဟုတ်ကဲ့ကျွန်တော်ဟိုဒီကျောင်းကျောင်းသားတွေကဂရက်ဂျူရှင်ပွဲကိုကွန်ပျူတာတက်ရောက်ခဲ့ပါခင်ဗျဆရာဘယ်ကျောင်းကနေပြီးတော့ကိုစားပြုလာပြီးတော့တက်ရောက်
အခက်ခဲတွေဘယ်လိုမျိုးအဲ challenge တွေနဲ့ရင်ဆိုင်ခဲ့ရလဲဆိုတာလေးကိုပြောပြပေးပါအောင်ရှင်။အခက်ခဲ challenge တွေကတော့တိတ်ပြီးတော့ဟိုထူးထူးတော့မရှိဘူးပေါ့နော်ကျွန်တော်တို့ theory ကိုဘယ်လို apply လုပ်မလဲလက်တွေ့နဲ့ဘယ်လိုချိတ်ဆက်ပြီးတော့ပြောမလဲပေါ့နော်အဲ့ရဟာလေးပေါ့နည်းနည်းလေးပဲဟိုရှိရပါကျွန်တော်ဟာတော့တိတ်လို့မရှိပါဘူး။ဟုတ်ကဲ့ဟိုဆရာဒီလိုထူးချွန်တဲ့ចောင်းသားတွေကိုဒီလိုမျိုးမွေးထုတ်ပြီးဖို့အတွက်ဆရာဘယ်လိုပြင်ဆင်မှုတွေ resource တွေကိုရောဟိုပြင်ဆင်ခဲ့ရလဲဆိုတာလေးရောသိခွင့်ရှိမလားချင်းဟုတ်ဟိုကျွန်တော်ကဟို AP ရ BI guideline ကိုပဲအခြေခံပြီးတော့ကျွန်တော်စာအုပ်တွေတော့တော်တော်များဟိုကိုကចောင်းဆရာဖြစ်တဲ့အတွက်ရှားယူဖတ်ကြတာပေါ့နော်ဖတ်ပြီးတော့မှကျွန်တော်တို့ဒီမြန်မာနိုင်ငံ condition နဲ့အကိုက်ညီတဲ့ဟာလီ British လေးဆိုတော့ပြန်ပြီးတော့တို့ reference ယူလို့ရအောင်လို့နည်းနည်းတော့ပြန်ပြီးညွှန်တော့ပါရှိရခင်ဗျာဟုတ်ကဲ့ပါရှင်ဟိုနောက်ဆုံးအနေနဲ့ဆရာဒီ ABE ចောင်းသားတွေအကုန်လုံးပေါ့နော်ဒီ wise ចောင်းသားတွေမဟုတ်ဘဲနဲ့ဒီတနိုင်ငံလုံးမှာရှိတဲ့ ABE တက်နေတဲ့ចောင်းသားတွေကိုဆရာဘယ်လိုအမှားစကားလေးပြောပြချင်ပါလဲရှင်အမှားစကားရလို့မဟုတ်ပါဘူးနော်ကျွန်တော်တို့အခုမှဟိုတို့အခုမှ land အစပဲရှိသေးတယ်ပေါ့နော်အစကနေပေါ့ဆက်သွားမယ် land ကြီးမှာအကုန်လုံးဟိုဒီမူပဲအကုန်လုံးပဲစင်စာတွေခေါ်ပြောမယ်အကုန်လုံးဆက်သွားပေါ့နော်အခုမှ land အစပဲရောက်သေးတယ်ပေါ့နော် land အဆုံးမဟုတ်သေးဘူးနော် land အဆုံးကိုလည်းကောင်းမှုဆိုရောက်ရောက်ရှိနိုင်ပါသေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင့်အလိုဖြေပြပေးတဲ့အတွက်ကျေးဇူးတော်ပါ